duriane terendah ya terendah jiwa, duriane terendah inya tapi cuma pendango langsung banyak inya hal. Kaya orang pembangunnya mana, orang di satu dunia semasa kena jangan nasional di kita jangan orang lain hari kapan biru bersama. Kaya orang edukan harus itu. Namo dalam video sopi jauh panjaya. Namo tada tada wano. Yes, nana, dia mau saya sore. Tuangan cakap, kenal dia.
อริยะโสดาบันเนาะอวสานลงในอริยสัจธรรมด้วยเนาะ
ဒီပေါ်ပေါက်လာတော့ဒီကဘာမှာဘုရားဘယ်လိုစွန့်ပွင့်မယ်ဆိုတာကိုအဲ့ဒီမှာတက်တယ်မှာကြာငါးခိုင်ခွဲလာလို့ရှိရဲ့ဘက်တာကမှာဘုရားမှာစွန့်ပွင့်တယ်ဒါမျိုးတွေပို့ပေါ့နော်အဲ့တော့အခုအဲ့ဒီမှာဘုရားရဲ့အရောက်ခါမှာအဲ့ဒီနိုင်ငံတိုင်းနဲ့ပတ်ပြီးနေလေးစားတော့ကြာလေးဘုံပွင့်သွားပြီတပွင့်လေးကပါတယ်မပွင့်သေးဘူးကမုံဝဲဆိုတော့ကအဲ့ဒီနိုင်ငံတိုင်းပါလို့ပွင့်လို့မူပြီးတော့ကာလကံဘုရားကတော့ကောဓမဘုရားလေးစွန့်ပွင့်သွားပြီနော်အရင်ကကြာစူဝိကျန်တဲ့ဆိုတာအောင်းလေးနဲ့ကြာတယ်အိန္ဒိယရောက်နေတယ်တိထားရနော်ချင်းပြမှုကိုဝိုင်းတော့အလုပ်နေတာချင်းပြမှုပုဂ္ဂိုလ်မသိဘူးခြေကကောင်းဆောင်ပါလိမ့်မယ်နားလည်းနောက်ကလည်းမသိဘူးဆိုရင်သွားပြီခင်ဗျာဘုရားဥပရိကတိတ်မတန်းဘူးနော်ဘုရားလေးကိုကြားလာလို့ရှိနေတယ်အခုအဓိကပြောချင်တာကအဲ့ဒီမာဘောဓိနဲ့ပေါက်တာလေဘောဓရမာဘောဓိစေတီကြီးရှိတဲ့နေရာကနာအပရာဇိတနဲ့ပေါက်တဲ့နေရာကနာအဲ့ဒီကာလမှာဘာလဲပြောတာအပရာဇိတပမာဏီသီသေးဥဒ္ဓိပုဂ္ဂိုလ်ဒါဆက်ပါလေအမြတ်ဆုံးဒီလိုပြောတာအမြတ်မြတ်ဆုံးဥပောင်းရလူရဲ့ခန္ဓာကိုယ်ကိုကျန်တဲ့ခန္ဓာကိုယ်လေးကိုင်ရင်ခွင့်ပြုချက်ရှိတယ်ကောင်းမှလာမယ်လို့မှတ်ကြရဘူးဟုတ်လားဘာလို့ခန္ဓာကိုယ်မှာပါလဲအမြတ်ဆုံးဖြစ်စဉ်ညာအဲ့ဒါကိုဒီသလို့ခေါ်တာအဲ့ဒီအပရာဇိတမှန်မှန်ကလေးဒီဥပောင်းလေးဆိုလူတယောက်ရဲ့ဥပောင်းလေးဆိုအမြတ်ဆုံးသားရမယ်အပရာဇိတနဲ့ပေါက်တဲ့ညာအဲ့ဒီကဝိတေသံပါဒတာကအပရာဇိတမှန်မှန်ကလေးဒီသေးဖုလူဤပုဂ္ဂိုလ်ဖုလူဇာကမြေကြီးတာပါဠိစာပေမှာမြေကြီးဟောတာဖုလူဤဇာကပူရိဒါမျိုးတွေပူရိဆိုတာလေမြေပထဝီဆိုတာလေမြေဖုထူဆိုတာလေမြေဖုထူဆိုတာလေနော်မြေဟောပရိအများကြီးပါပါတယ်ဥစ္စာမှာပြီးနိုင်ကြရဲ့ဒီတိုင်းလေးကြည့်ရတယ်ပါဠိပိဋကတ်ဘုံမှာခရဟောပရိဘယ်လောက်ပါလဲဆိုရင်ဟော39ဘောပါတိဘုဒ္ဓလာသဗ္ဗတတ္တမိတို့တို့ဘုရင်ဘောဝါဒနဲ့ဆက်ကြရတော့စသည်လေအပြီးနဲ့ထောက်မြတ်ပေါင်းလို့ပိတ်ချက်မဖြစ်ကြတယ်ကိုယ်လိုမြေသွားပြီအကောင်းဆုံးတော့မမြေသေးပါဘူးနော်တော့ပြောချင်တဲ့ပုံပေါ်အရှင်မြေတွေကလည်းဒီလိုထုတ်ပြီးတော့ပြောလို့ရတယ်အခုဖုတူရီတဘောပုဂ္ဂလဘောဖုတူရီဆိုတဲ့သဘောတည်းမြေကြီးကိုခေါ်တယ်အဲ့ဒီမြေကြီးဘယ်လိုမြေလဲပုဂ္ဂလပုဂ္ဂလစာမှန်ရှင်းတဲ့ကြီးလေတဲ့မြင့်မြတ်အစိုးဆုံးပုဂ္ဂလရဲ့ဒီကဘောဂနာပရိသုဒ္ဓတဲ့လေပရိသုဒ္ဓစာတဲ့ဝင်စံကြည်လေနောက်ကအမနာတိကင်းနေတယ်လို့အဲ့ဒါပါဠိစာတွေမှာပုဂ္ဂလဆိုတဲ့စုံလုံးတွေဒါကြောင့်ပုဂ္ဂိုလ်ပုဂ္ဂလဥတိမြေတကမြေလေးမှာအမြတ်ဆုံးအပန်းရှင်ဆုံးအစံကြီးဆုံးဖြစ်တော့မြေတစ်ခုဖြစ်တဲ့ပရာဇိတ္တနဲ့အဲ့ဒီမြေကြီးမပေါက်နေတဲ့ပရာဇိတ္တနဲ့အဲ့ဒါပုဂ္ဂိုလ်ပုဂ္ဂိုလ်ဆိုရင်မှန်တယ်အကေရသာပုတ္တုပုဂ္ဂိုလ်လို့ပြောရဆုံးနော်ပုတ္တုဆိုတာများပြားတယ်အများကြီးပြောတာပုဂ္ဂလဆိုတဲ့ပုဂ္ဂိုလ်ဖြစ်မှာဝိဇ္ဇရတေကပုထုနဲ့ဝိဝိကိုပုထုနဲ့မပေါင်းဘူးလေပုဂ္ဂလနဲ့ပေါင်းရင်ဘယ်လိုရသပါလဲဥစဉ်တော့ဆရာတော်ရဲ့ကြားလို့ပြန်ပါဝိမလာဆိုကြားလို့ပါမလာဆိုတာညစ်ကြီးဝိမလာဆိုရင်အညစ်ကြီးမရှိဘူးညစ်ကြီးကဲမှုဆိုတဲ့ကြားတယ်နောက်ကနံပုတ်ရှိကပါလေပြောင်းပြန်တယ်ပြေးလိုက်တာပေါ့နော်မလာဆိုအညစ်ကြီးဝိမလာဆိုတာအညစ်ကြီးကဲမှုလို့ပြောတယ်အညစ်ကြီးကဲတော့ဆရာတော်ပြည်လာညစ်ကြီးမရှိဘူးအဲ့ဒါဝိမလာအခုလည်းပဲပုဂ္ဂလဆိုတဲ့နေရာမှာအကေယဝိတ္တရဝိမလကရကျေတို့နောက်မှပုဂ္ဂိုလ်ရဲ့အ내ကိုရောင်းပြန်လို့ဆိုရင်ပုဂ္ဂလပန်းရှင်လဲဆိုပုဂ္ဂလပါပြတ်သမားကမတိုင်ဆိုင်ဘူးပုဂ္ဂလစင်ကြီးလဲဆိုပုဂ္ဂလပါမစင်ကြီးဘူးဟုတ်လားပုဂ္ဂလတက်နေလဲဆိုပုဂ္ဂလပါလဲမတက်သေးဘူးအဲ့ဒီမတက်သေးတော့မြေမှာအပရာဇိတတွေပေါက်ပြီးတော့တရားရောက်ပြီးတော့အရိုက်တယ်မင်းကိုမြင်ရတယ်တက်ပြီးရောက်သွားဦးလားရောက်သွားတယ်ဒါကြောင့်ဒီပါဠိစာပေညင်ကျဲတဲ့ပုဂ္ဂိုလ်ကြားတယ်အခုအနေစားတဲ့နေရာမှာတော်တော်များများဆရာတော်ဘုရားတွေကစပြီးတော့နားလည်မရဘူးဗျာဘုံဘုံနဲ့ပြောတာ။ဩမန်နဲ့လည်းသာနေနေမှာစာကြတဲ့ကောင်ကဥစ္စာကဘုံဘုံမြင်းမျိုးဆိုနေချာဒါတော့မှနှုတ်ပြောလာတဲ့ဓမ္မစရာဝိညာဉ်ပုဂ္ဂိုလ်တွေတော်တော်ပြင်းပြရတယ်ဗျာနော်အဲ့ဒီပုံမှာဒီအခုလည်းဆိုကျင်းတတ်လို့အချက်တွေပြောလိုက်ဘယ်ကစပြောတာအာဟိရိကနဲ့အဟိရိကဆိုပါဠိဖတ်တဲ့ကောင်အတိတ္တရကအတိတ္တရကပေါ်လုံးမှာဖတ်လို့ရှိတယ်ဘုရားယက်ဝံမြေဘေနယမှာပါဠိရမြေပါဠိတန်ရရပြီးတော့ဘုရားပြသွားတယ်ဆိုလို့ရှိရဲ့ကဘာမြေကြီးခြေမှာအမြန်ဆုံးဖြစ်တော့ဥပေါင်းယန္တနာကြီးတော့အမြန်ဆုံးလို့ခံရတော့ဘုလိုဤပုဂ္ဂလအတင်းပြေဆုံးအပန်းရှင်ဆုံးအပြည့်ကင်းဆုံးဖြစ်တော့ဘုလိုမြေကြီးမှာပေါင်းရတဲ့ယန္တနာကလေးနဲ့ဒီလားအပရာဇိတနဲ့မှာတရားအထပ်ပြီးတော့အက္ကပတ္တဘောဓတိအရဒမြေရပြီးပါလေဝံမြောင်းဝံတဲ့ဥဒ္ဒဋ္ဌိပြေလေဆိုပြီးတော့အဲ့ဒါတော့ဒီနေ့ပါဠိပတ်တဲ့ကောင်မှာတော့ဘုန်းကြီးတွေကလည်းအ
Abrazita, Tamangeli, the Putu Kukoke. Abi, the Gabba Buddha, and Agaba, the commodity, Abandon and Abagi, Abandon and Hair, Jab, Dabbles and Nama, Pilogami, Switch at the Nama, the Kongi, Nama, the Yaki, Yamia, to me, an example, a woman in the world. Nay, I don't have it, say, I don't know, and suddenly there's something in the game, a Kuba, a body, a person, a lot of time. Dadura. Dayang, bangunan kuye, pria, di nyusi syafi ye, sadeng sasya tangan ya, sadeng tangan ya, soyo ye, bangunan kubo saya dalam kita. Dan, usai ini saya sempurna tolong itu ada. Lepi yang merosokan, lepi yang merosokan sekarang, yang membekakan. Dia dekakan. Tolak, obat doa bangunan kubuka, lepi yang merosokan dalam kita. Ibat orang yang kira kubuka, lepi yang merosokan, dan kusen tak jalan, dan mula kubuka. Matan jalan kubuka, jalan kubuka. ละเบ็ดยามุรุเรดอะกุเลดีมาเดดิกะนะเมียวตวนตวนละฟะตวะอะเรไดเลปัวเปปะเดกะบะมะนะอะปะราซิดะปะมะเกตีเตปุริปะกุเตอะปะราซิดะปะมะเกตีเตปุริปะกุเตอะบีเตเกตัตตะพุทธานะอะกะปะจะปะมะเรดีเตโยไลกะเมโปรงเกตาพะนะเนคะนะมาอุซะนิยะเมียวปุริเนปัวโหดะยามะนุโกเป เซมบาอะชิงลงมาปิติกะชันนี่ဆိုပြီးတော့ပိတိကတွေကိုထိုင်နေကြီးရောင်းနေမှာဘုန်းကြီးရောတဲ့ပြီးတော့ဖတ်ကြတယ်ခရရမှာအဲ့ပိတိကတော့ပါဒီကလာပါလာတယ်အနေကသာတင်ရတယ်ဦးဆန်းရောက်သွားတော့ဟောကတက်ကလို့ဒီမတက်နေတဲ့ပုဂ္ဂိုလ်တွေကလည်းကိုယ်စီမှာပညာမင်းတော်တဲ့ပုဂ္ဂိုလ်တွေကလည်းထားပါဟောကဆရာကြီးတို့ဆယ်ရေးကြောက်ရောက်ဟောတာပြောပါ ပေးတဲ့ခါကျအဲ့ဒါကိုသိကြတယ်ဒီအပရာဇိတာနဲ့စိုက်တော့ဂါဒါဘုဘောက်လာတယ်ပတ်သက်ပြီးတော့ဖယောင်းဝင်လာလူသက်တမ်းနဲ့ကြည့်ရင်ပါနှစ်ပေါင်း2600ကျွန်တော်ကရအောင်ဖယောင်းဖြစ်တဲ့စကားကိုမထိပါဘူးဟုတ်လားဘုရားဝင်လာပြောတာဒီဘက်ကပရိနိဗ္ဗာန်ဆန္ဒကဘောင်းရဲ့ ၄ပေါင်း2600ရတယ်တစ်စိမ့်နဲ့ရှိတယ်နော်ပြန်လာတာအဲ့ဒါကိုလက်သက်နဲ့တွက်ပြီးလို့ရှိရင်ဘာမှဖြစ်ဘူးရပ်ပိုင်ကလေးရှိသေးတယ်နော်ရပ်ပိုင်ကလေးရှိနေတဲ့ကမှတ်မိနေပါဘူးဒီကနေ့မြန်မာကဘုရားသွားပြီးတော့အနေကစားတယ်ဘောဒီမြန်မာမှာအနေကစားတယ်အဘရာဇိတာပမာငေးဒီသေးဘုဒ္ဓဘုဂလေးဘုလို့ဥစ္စာပြောရတယ်ငါလာဘောဒီမြန်မာနဲ့သာပြီးတော့ရှင်ပြန်တော့မှားနေဘူးပါအဲ့ဒီလို
Turun dulu ketika wajah dari, kan?
turun sekali nama mu mau eli mau dah daripada tidak sakat bahagian tanama jadi gue balik ini juga mau sambil ya perintahnya ya mau nyasar kau mau nyasar mui video kau kalau kita siapa ini todo lele kamu bisa sungguh jadi nama agri video sana agri video turun ya tapi juga gue juga bawa mau dah lupa ya nanti lagi mana karena terbawa ini ada ni yang lupa ni bawa cumi lagi. Dajang ai bu bu ji ya ai ka ba ya ba ma ne pong na pong ti ji ya mo wa ne ni ge so le ba ma ti ya su ya le ti ji le na ma le le ba lo a the pi so mo wa le ne sa lu ma re na pong ma we to an na me ni chan chan ye ba na se ti ne se che ki ma ba le ta bu ji la bi phi ja le no tu lo sa ne ba pai mo ne sia ba me a da la ne ma so na ta ma ya ma ma bu pe we ti wa da ta ta ni Ekan bapa tanya ni tanya, jangan jomnya bukan turun. Asyik macam tu dia kata. Masuk dulu sesuatu, tapi tu ujar. Naja, macam mana boleh beri wadah tadi? Ekan bapa tanya ni tanya, jangan jomnya bukan. Tanpa mesti macam mana baru ni? Wira di wadah tadi. Nekong nama pun kalah tanya. Ini kan tunggung. Harane lupa siapa yang jadi dia tanah rumahkan cina jadi tiga ya boleh. Eka bapa tanya, cuma tu hukum bagus saya lihat dia juga tidak jadinya. Ya kalau ni ya boleh semua ada jadi mahu tuan dan menteri ya cina dia tuan dan buat apa ni? Negeri dari dia ya ni. Mama mesuji yang kalau lupa lagi. Naja, yes ini mana? Yes ini lah, lah lah. Tadi dia emak dah berkah. Orang ada. Wajib juga orang sedia ukan ke, mohon yang wujud sehari najis itu sedikit. Kalau endo tiada kuasa, tiada boleh. Tanahila orang mana yang cuma pilih, mohon yang itu. Tukar najisnya solo kuasa tiada kuasa, boleh kuasa itu, ha? Kalau sudah perintah, endo boleh mana? Jangan macam ni aku. Hanya tanah, nampak nama tiada tiada tulisan orang yang hebat dia. Ini sehari ni semua dia kalah. Eh, saya ingin balik balik. Agar di media, mama mengalor oleh bapak cumi, mama mengalor oleh bapak lajau itu. Alah, si mui juga, saya juga. Alah, yang doa tanya dengan juga sesuatu mana yang pilih dia. Eh, di bawah, eh di bawah dia semuanya ada. Kalau bapak dia bawa nara ini itu, ibu ya bawa nara dia. Alah, bawa nara kan, itu belum apa dia ni, nara belum buat dengan dia. Jadi, itu matanya bapak dia, uji mobil matanya bapak tu, tapi, ha. Semua orang dia pun sura. Dulu ini tenangnya, ini kurang masih je. Nanti tenangnya soalnya ngaji aja. Ini kurang ni kan sebab dia tangan ni. Ayam mana? Dulu dulu dia ada. Mau orang yang juga doa sebab usang kali. Tunggu agak di lekai. Tahu dia apa? Dia cuma yang ni. Macam macam tu dia. Nanti pang nak tahu dia dia ada kau. Tiada yang sama dengan dia. Kudo kan? Dia apa? Ini kudo kan? Usang ni dia dua jam. Ini nama dia. Baik. Ibu mawe tenen terbiro. Orang orang nanti dia kalau seni mampu, na, dah memang nak pemandu lele, nak buat terbiro, nak buat nasi lumbika. Kata dia ni ada cara, tapi dia layak mahu, mana? Layak loh, ni tu layak dibuat nanti pengai. Dia tu boleh suai video dia biro. Nanti aku buat ni kan, kan tangan pecah ni, ni apa kan ni ni sari dia. Ilo berlagi lah. Kan buat dia bangkarang ni video video. Ibu ya tahu, sari nanti ya balik. Mau dah tu nak mana? Na, tadi mempalu juga yang mau juga. Era perintah alam tadi jalan jenaka di pada kira sore nampu di semua orang nampu ne endo turut turut sama ketika orang kaya kaya mana yang si pinjam kesal si si dia apa tu boleh kalau kamu tu cara ayam itu si yang orang nampu tiang ni dia beri kau kaya sah tu beli lo gaya sama uzen lo kaya korang boleh buat ni mana sih tak kalah mah. ตุ้งเส้นนั่นแหละอาจารย์ตุ้งลานั่นก็ว่าเนี่ยปัญญาอาคามิกาละอาคาลาบาลอิมวันนั้นเองวันนี้ก็มันมาเลยวันนี้ตัวนี้อาจารย์ไอ้ที่ทุ่งสั่นเนี่ยปัญญาเกี่ยวกับเรื่องมาดาราอิมวันนั้นเองวันนี้ตัวนี้อาจารย์ไอ้ที่ทุ่งสั่นเนี่ยปัญญาเกี่ยวกับเรื่องมาดาราอิมวันนั้นเองวันนี้ตัวนี้อาจารย์ไอ้ที่ทุ่งสั่นเนี่ยปัญญาเกี่ยวกับเรื่องมาดาราอิมวันนั้นเองวันนี้ตัวนี้อาจารย์ไอ้ที่ทุ่งสั่นเนี่ยปัญญาเกี่ยวกับเรื
ဲ့ဒီလိုဒီကနေ့မှာတာကြီးတာကတူလို့လေဓမ္မစကောဝေဒနာဒုက္ခဟ
ကိုယ်နဲ့နေရာမှာသူ့တင်ခြင်းကိုတရားကိုဟောငါ့တင်ခြင်းဒီတရားကိုညလာလာကြည့်လိုက်တော့တရားဝင်တာပြီးသွားတယ်ဒီမှာတော့ဒါမျိုးအဲ့ဒါဘဝကိုယ်စုသွားတဲ့အခါဘယ်မှာဆင်းရရစဉ်ပြိုးပြိုးရဲ့အထက်ကာလီမျိုးသမီးရဲ့အိမ်ထဲမှာနေပြီးတော့နည်းနည်းပါးပြဌာန်းနေပြရတယ်အဲ့ဒီမှာသူရမြောင်ကြည့်လိုက်ကာလီဆိုတာအဲ့လိုဒီမှာအမျိုးသမီးတွေကဘာမှဆုံးတော့ကြမှာဖြစ်တာခရရတရားကိုနားရ အမေမင်းကြီးကပထမဆုံးသောတာပန်ဖြစ်တာ။ခရရတရားကိုနားရဘူး။အေမောဒသာသာကြီးကတော့တရားကိုနှစ်ပတ်တည်းဆွေးနွေးနေတာကိုပြင်ယူလို့ဆိုပြီးတော့အဲ့ဒီမှာလက်ခံရမှုချက်တည်းပြီးတော့သူ့တာနာပြုဖို့နေတယ်ပြီးကြီးကိုဆင်ခြင်လိုက်တဲ့အခါမှာပေါ်တာကိုဖြစ်သွားတာ။မြတ်စွာဘုရားကမဟုတ်။ရာသေးဘူးအဆန့်ပြတဲ့ကျိုးစားပေါင်းများအားထုတ်ရတာသောတာပန်ဖြစ်တယ်။လူသားကြီးကပထမဆုံးသောတာပန်ဖြစ်တဲ့ပုဂ္
မှန်တယ်အခုတော့မသွားတဲ့ဘိုးဘက်ကြီးကြောက်တာကဲအဲ့ဒါကတော့ပြောချင်တာကအတိအကျဘာလို့ပြောချင်တာလဲဆိုလို့ရှိရင်အဲ့ဒီကားလေးဆိုတဲ့မျိုးမင်းရဲ့အင်းထက်မှာသူတို့နှစ်ယောက်ပြောတယ်ဟာဒီမှာတော့ကပြောတယ်အငင်းရင်ငါမင်းကိုလာဖို့ပဲဒီဘဝနဲ့တော့ကူစိတ်နှလားရယ်ကူလာတယ်ဝင်နေကြတယ်တော့ပန်းနေတာဒီနေ့တည်းနဲ့ဝင်နေတယ်ဒီလိုမဲ့ငါနေတဲ့ညောင်းတော့လိုက်တယ်ကွာပန်းနေတာကြည့်ပြီးမျက်စိစသာကိုထိုင်ရအောင်အဲ့တော့အင်းမပါတယ်ကြီးကတပတ်စကဘာနာဟောရင်လာတယ်လာတဲ့ပုဂ္ဂိုလ်ကပါပြောတယ်။နတ်ကေဝါဟိမဝန္တိကြီးကဟုတ်လား။တငင်းနဲ့မင်းပြောတဲ့ပန်းကြီးကဟိမဝန္တတော်မှာဝန်တာပေါ့။အားလုံးလောကဓာတ်တစ်ခုမှာပေးနေရမှာမဟုတ်ဘူး။၁၂လရဲ့ဟိမဝန္တကိုဝန်တယ်။ဒါဘာကြောင့်လဲကွာ။အစ္စတပတ်စကဘာဝန်တိဒီနေ့ပဲမြတ်စွာဘုရားတပတ်စကဘာနာဆိုတာဟောတယ်။ဒီတရားတော်ကိုနာဖို့တဲ့ဓမ္မမဆက်ကြောက်ပါတဲ့မနဲ့ပြန်ပါတယ်လာရှိနေတယ်မေးတာမဟုတ်ဘူးကွာဒီတော့ထူးချက်တဲ့ဒီတရားကြီးကိုတို့ရေးဖို့မြတ်စွာဘုရားဟောတည်ပြကြောင်း12လရာဒီဥမ္မာနဲ့ဝန်လုံးတဲ့ပန်းလျာတတဲ့လေးဝန်ညာဝန်ညာတယ်ဒီတော့ပါတိုင်ကြီးလာကနေပြီးတော့ခရယကိုခေါ်တာဟုတ်အဲခရယကိုဒီမှာတော့တကယ်ချင်းမဲအဲ့လိုဆိုရင်ပန်းကစားဖို့မျက်စိကစားဖို့လည်းဝိမောဟနာပြလိုက်တဲ့အခုဒီမှာအိမဝန်အဲမိင္ကရာဝန်ပါပဲတရားမောတော့ဣရိယာကိုကြောင်းတော့မကြောင်းတော့သိဘူးမြတ်စွာဘုရားဒီတိုင်းရှိမှာတိုင်းအဲ့ဒီမှာတော့တရားနိုင်အောင်ဆိုပြီးအဲ့ဒီမှာအမေနဲ့သားတွေတော့လည်းအမကာရမောကောက်30ရွှေရှိတယ်ဒီမှာဒီလဇာနာတောင်းလိုက်လို့ပြောရတယ်အေမောဒါကလည်းပညာရှိပေါ့အမင်းပြောတဲ့အတိုင်းခရယဆိုလိုက်ကငါနောက်ပါလိမ့်ရရပါမလားကွာမင်းပြောတဲ့ခရယခရယဟောမဟုတ်ပါမလားဥရဏကတ္တဝါတို့ကသူ့ဘုရားပြုရတယ်မဲ့လီဘောသာလာလေးဒီနဲ့အစိတ်တရားကလည်းမှာမင်းစဲမလားလားဆိုတာအစရှိနေတယ်ပေါ့နော်အိန္ဒိယမှာခရယမိခါတဲ့ပုဂ္ဂိုလ်တွေမျောမျောဆိုရှိတယ်။အဲ့ဒီနေ့ခေချာနဲ့6ဦးတည်တော်မှာငါကစုံပန်းပြီးပြီ။တရားမှာခရယလက်ထံကိုပြီးသားဘူး။တချို့ကဝဲစားမဝဲဖြစ်နေခရယမိခါကြီးရတယ်။နော်။အဲ့ဒီပုံမှာမျိုးပဲ။တက်တော်လိုက်တဲ့စာပါရဲ့။ဒါပဲပါလိုက်။အဝဲမဝဲဘူး။နွားလိုအကြာကြီးတယ်ပေါ့။မြဲပြစားတယ်ပေါ့။ဒါမျိုးကတော့တော့အဝဲမဝဲဘူး။ခွေးကိုပြေးပြီးတော့ပါလေ။အစာကိုလေးဖက်တော့ပြီးတော့စားတယ်။ဒါပဲမဲအဝဲမဝဲဘူး။အဝဲဝဲတဲ့စီအဝဲပေါ်မှာဘာယံကတည်းကသေလို့ဒါမျိုးပေါ့။အဲ့ဒီပုံမှာမျိုးအဲ့တော့ဘုရားမိခံပြီးတော့ဘုရားလက်ထံထဲတစ်ဆက်တော့မကြီးတဲ့ဘုရားတွေကမစ္စည်းမလေးသားမောင်မြောင်မြောင်ဆိုပုံနေလို့ပါတန်ကြီးတာနေချင်းမင်းပြောတဲ့ခေဘုရားမောင်ဘုဆိုတာငါမေးဦးမယ်ဆိုပြီးတဲ့အဲ့ဒီမှာကိစ္စမတော်သူ့ဝင်နေတော့ပတ်ပါဘူးတေသူတာရင်းတော့စာရှိပြီဖြန်း35ကတာနဲ့နော်မင်းပြောတဲ့ဘုရားကာယံစင်ကြယ်လားမစင်ကြယ်ဘူးလားဘုဇင်းကစင်ကြယ်လားမစင်ကြယ်ဘူးလားဘုဒ္ဓကစင်ကြယ်လားမစင်ကြယ်ဘူးလားအလုံးသားပုဂ္ဂိုလ်ကတော်ပါမှာကိုယ်ယန္တကိစ္စတရားဝိသပါရဏလေးတော့လောကဘုရားမှာရှိနေတဲ့သဘောတော့ကသူညင်းသားမိတ္တာဖြစ်နေတာစသည်ဖြင့်မေးလိုက်တဲ့အခါနောက်ဆုံးဝိဇ္ဇာသရဏပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးမေးတာနော်အဲ့ဒီမေးပြီးသက်စိတ်ဝင်စားဖို့ကောင်းတယ်နော်အဲ့ဒီလိုနဲ့မေးပြီးတော့နောက်ဆုံးတဏှာကြီးရတာနဲ့ဒီမြတ်စွာဘုရားထံတော့အိမောဒါကိုလာပြီးမှအဲ့ဒီဘုရားရှင်ထံမှာရောက်တဲ့အခါမှာအိမောဒါသုတ်တံတော့ရောက်တဲ့အဲအိမောဒါတို့ပါတာကြီးရတဲ့ရောက်တဲ့အခါပါတာကြီးရတဲ့အိမောဒါကနေပြီးစသည်ဖြင့်ပေါ်တယ်မြတ်စွာဘုရားထံမှာအဲ့ဒီမှာချောက်ရတဲ့ကာထာလေးတွေကတော့အများကြီးပေါ့အဲ့ဒီမှာဘုရားကပါဟောတော့အာယရဏစေလဘတရားတော်ဟောပါပဲအဓိကထားပြီးတော့ဥပဒဏ်ညာယတ္တံရှုမှတ်ဖို့တော့ဟောတဲ့အခါအေမောတယောတတကိရယောဟောတံဝရိယဖြစ်တဲ့ဒါကြောင့်ပါရဏတော်ဓမ္မစေကဝါဏသုတ္တံတိပထမဆုံးဟောတဲ့သုတ္တံအဲ့ဒီနေညာမှတ်ဖို့ရရှိပါအေမောဒသုတ္တံဟောတယ်အေမောဒသုတ္တံဟောပြီးနမေနဘာရိဘုရားကိုလည်းပတ်သက်ပြီးဆွေးနွေးတာအောက်ကကြီးညိုပြီးတော့နေရတဲ့ပီတိဖြစ်လာတယ်။အဲ့ဒီပီတိပုံမှာလက္ခဏာလုံးဖြစ်တဲ့ရေရှိမှပုံပြအားလုံးကဘုရားကိုတည့်ရဲ့တွေ့ပြီးရတယ်။သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်က
ဒါကြောင့်
ဘုရားရှင်ကဒီလောဘနဲ့ပတ်သက်လာပြည့်စုံလို့တော့အတ္တနာသန္တန်လို့တော့ဓမ္မနာပတ်သက်ပြီလို့တော့အတ္တနာသန္တန်လို့တော့ဓမ္မနာပတ်သက်ပြီအလုံးလောဘအပြည့်တွေးလာတဲ့ပုဂ္ဂိုလ်တရားဒီအတ္တနာသန္တန်ဒီအကျိုးကိုလည်းမသိအတ္တဓမ္မနာပတ်သက်ပြီအကြောင်းတရားကိုလည်းမမြင်နိုင်တော့ပါနောက်ပါအန္တဓမ္မတရားဟောဒီဉာဏ်လောဘသာတိနာအရင်ပုဂ္ဂိုလ်တရားရဲ့သန္တန်မှာလောဘတရားအပြည့်တွေးလာပြည့်စုံသောဘုဂ္ဂိုလ်အနမတဲ့ပါတယ်အန္တဓမ္မအမောင်းသူပဲရောက်ပါတယ်အမောင်းသူရောက်တယ်ဆိုတာစံတော်ဝင်တယ်လုပ်ချင်တာလုပ်နေမှာပေါ့ဒါပြောတာအမောင်းလေးမှာမြည်တိဉာဏ်ပစ္စည်းကိုမှတိတိကျကျပြောလို့မရဘူးနဲ့အမောင်းလေးမှာဗုဒ္ဓလိုရသော်ပြားအနမောဘုရင်မှာပုရုဇဉ်ခိုက်တာမှာအမောင်းကိုရရောက်ပါတယ်စိတ်ကိုရရောက်မကောင်းလို့တက်တယ်ပုရုဇဉ်ရဲ့တော့ပါဒါကြောင့်အာရံစိတ်ကိုရရနေမှာမကောင်းဘူးအကုသို့မပြုတ်တော့ဘူးပြောရတယ်ဘုရားမြတ်စွာဘုရားဆိုဘုဘုတို့ဘုလိုလိုစကားပြောတာပေါ့အရိယာမဖြစ်ဘူးပုရုဇေကကိုရကြရပါတယ်မကောင်းတဲ့အကုသို့လုပ်တတ်ကြပါတယ်တဲ့နော်ဒါကြောင့်မအန္တဓမ္မတရားဟောသည်အဲ့ဒီမကောင်းလို့တဲ့ပုဂ္ဂိုလ်ရဘူးတွေလဲဆိုတော့ဖြစ်လောဘမြင့်တူလာတဲ့ပုဂ္ဂိုလ်ဒေါသမြင့်တူလာတဲ့ပုဂ္ဂိုလ်မောဟမြင့်တူတဲ့ပုဂ္ဂိုလ်ရဘာမြင့်တာမကောင်းလို့စိတ်ကိုရရောက်နေမကောင်းလို့ရတယ်မောဟကလည်းစိတ်ကိုရလို့လို့ဘာဆိုဘုရားချေမှန်ကြောက်ရမှန်တယ်နောက်မှခုနကပါလဲတော့နေရာလေးအာဆရာကြီးဒါလေးကိုပြန်မကောင်းကြီးလိုက်ပြည်တရားလည်းမလုပ်နိုင်ပါလားဆိုအာရိကတော့တက်ပါကတယ်လို့ပြောတော့မပြောဘူးသူတွန်းပေးတာသူကဟုတ်လားရှင်းကမောဟမိတ်ဆိုတော့အာရိကတော့တက်ပါတယ်နောက်လေးကကောင်းမကောင်းပါလဲအဲ့ဒါပရမတ္ထဘောတရားမှာဒီတိုင်းရှိရဲ့နော်အဲ့ဒါလေးပရိသတ်မှာဒီတော့လောဘနဲ့ပတ်သက်ပြီးကုသိုလ်ရတယ်လူရှင်ရဲ့ကိုယ်တော်လောဘလို့ခေါ်ပါတယ်ပါလဲကုသိုလ်ရစက်တယ်ဒီကနေ့ဆိုင်ဦးနိုင်တဲ့ထွက်ပြီးတော့စီပွားရှာကြတယ်ချားလေးခိုက်တာမှာကိုယ်ရဲ့အိုက်တိမစီးပွားရေးရှာတာကလူချင်းတန်းလို့လို့ပါပဲ။ဒါပေမဲ့ဒီလိုပါဆိုဒီလိုလိုပါဖြစ်တယ်။ဟောငါ့မှာ။ကျေးဇူးရှင်အနန္တကိုကြည့်မိပါလိမ့်ရှိတယ်။ကိုတယောက်ရဲ့လာပေါ့။ကိုချပါစစောင်းရရှိတာကနေနဲ့မာတာပြီးဒီဥပဒါနဲ့ငါကကုသိုလ်မျိုးလေးယူတဲ့ယူရမယ်။ဟုတ်လား။ကိုရဲ့မိဘဘဝဆိုင်ခဲလာတယ်နေပြီးလို့ဒေတာလေးနဲ့ဘုရားကြောက်မှလည်းရှိမယ်။ဒါရင်ကိုလည်းပြန်ပြီးတော့ပါပဲ။အသိမောင်းမှပြီးတော့ပြန်ပြန်ပြန်။အဲ့ဒီလိုယူရချက်ကိုစီးပွားရှာနေချင်တယ်ပါလား။လောဘကတော့တာလို့ပါလေဥဒရေဆန္ဒကုသိုလ်နဲ့ပတ်သက်ပြီးလို့လိုရှင်တက်မြတ်ဖို့ပြောတာအဲ့ဒီဥဒရေဆန္ဒကအပါရလို့ဉာဏ်ပြီးလို့ဆွေးရှာဥဒရေဆန္ဒမပါတော့အတ္တကိုယ်အတွက်ချင်းတက်သက်ဆိုတဲ့ပုံစံမျိုးနဲ့ရှာဖို့ရည်လို့ပါကျွန်တော်လောဘဖြစ်သွားပြီအဲ့ဒီလောဘကတော့ပါလေတက်မြတ်တဲ့တက္ကနဲ့တည်ရလို့အစ်တဖို့ပဲနော်အဲ့ဒါကိုလောဘနဲ့တက်တာပဋိပိဒိရဲ့ဥပပစ္စံဒီလို့ဒီနဲ့ဖွင့်တယ်အဲ့လောဘနဲ့ပတ်သက်ပြီးလို့ဒီလောက်ဆိုပြကြဆိုနာတူကပြည်သက်တဲ့ပါလေလောဘအမိွေးတွေပါလေပတ်ပြီးပြီနောက်ဉာဏ်နဲ့ဒိဋ္ဌိဉာဏ်ဆိုတာကလည်းပဲအသိတရားဒိဋ္ဌိဆိုတာကလည်းအသိဉာဏ်အယူဆဉာဏ်ကလည်းတော်တော်လေးပဲဉာဏ်ကအာယုံကိုဖောက်ပြန်တော့အာပြန်သိတယ်ပါဠိစာပေကယထာတဘာဝံသာနာတိဉာဏ်အာယုံနဲ့ပတ်သက်လာပြီးဆိုဖောက်မှန်သိတဲ့တိတိကျကျဝိချက်ဆိုင်တိတဲ့တဲ့ပုံရောဉာဏ်ပဘာဝအမှန်တရားကိုသိတယ်ဒိဋ္ဌိဆိုတဲ့ပုဂ္ဂိုလ်ဟာကပါလေမိစ္ဆာပတ္တိတိတ္တိမိစ္ဆာဘာဘာဝအမှန်တရားအမှန်တရားဖြစ်လို့မြင်ပေးတဲ့မိစ္ဆာအာရဏဝတ္တောပါလေမာယေနပုံစံမျိုးနဲ့တာလေပတ္တိမြင်တတ်တဲ့ဒီတော့ဘာဘာဝအမှန်တရားကိုဆောင်ပြီးတော့အမှန်ကိုသာသိနေတဲ့ပေါ်တရားဒီဒိဋ္ဌိဒီမှာအကုသိုလ်စိတ်တွေဖြစ်တာအဲ့ဒါမိစ္ဆာဒိဋ္ဌိလို့ခေါ်တယ်ဗမာဒိဋ္ဌိလို့ခေါ်ဉာဏ်ဆိုတာကဗမာဒိဋ္ဌိနော်ဉာဏ်ဆိုတဲ့ခန္ဓာဉာဏ်ဟောမဲ့ကန်ရှိခွားဒီမှာတော့ပမာဒိဋ္ဌိဆိုတဲ့အနေနဲ့ပါတယ်ပမာတည့်ရပါတယ်ဒါပြတ်လာမရှိဘူးဒီမှာဒိဋ္ဌိဆိုတဲ့ဉာဏ်ဆိုတဲ့အနေနဲ့ပါတယ်ညာနာနဲ့ဒိဋ္ဌိတွဲပါပြီလေဆိုတော့ဉာဏ်ဒီပမာဒိဋ္ဌိဒိဋ္ဌိတို့ကမှပါလာဒီပါလေမိစ္ဆာဒိဋ္ဌိဒီလောက်တော့သာပြီပါပါဠိစာတွေတွေ့တဲ့အခါမှာနေနေလောက်ကြည့်တဲ့အခါမှာကိုယ်ကိုယ်ပြားပြောပါဖို့ပဲနော်ဒါကြောင့်ဉာဏ်ဒီအာယံတော့ပုံမှန်တော့အာယံသိတယ်ပဘာဝအမှန်တရားတော့သိချင်သိတယ်ဒိဋ္ဌိဒီဘဘာဝအမှန်တရားကိုဆွေးပြီးတော့အမှားသိချင်တာဖြစ်တယ်။ဒါကိုညာနိုင်အာရမဏယတာသဘောလို့ဇာနာတိ။ဒိဋ္ဌိယနာသဘောဝိသိတော်အယတာဝတ္တကနာတိတိအယမေတ္တံဥဒိတော်စာလုံးမေတ္တေဘေကလာတော့အဘိဓမ္မာတော်ဥပါဝနိဒီကရောစောင့်နေမှာပါတယ်ဒီနေ့မှာဒီကရောစောင့်နေရဆိုတဲ့ပုဂ္ဂိုလ်တွေကသူတို့ကတော့ညာမာလို့ပြတ်တက်ကြပါတော့ဥဇေတမပါဠိနဲ့ပြတ်လာတယ်ညာနိုင်ဘာအာရမဏယတနာဘောသောသန္တာတိဒိဋ္ဌိယရာဘောဝုစီတော်အယရာဘောသန္တာတိဒီရပြီတဲ့နာဥဒိသောဟောအခုအဲ့ဒါကိုညမှာပြန်ပြီးမှသိရတာ
kaya di tiga mata di nyosa dengan nadi kata di kudu aku di tolere aku kudu aku ya suyu di bo pangyu di bo makan saya mulo eli lo aku dia ne pada di rumah mayu ini sana kalau lo nadi kata di oh leci wama pangyu suyu di bo punya teh wala kudu aku kudu kane pama masan mulo cak dia ne pada di lo mayu jeda le makan dia pa ai di kata di sana dia Tadi nyu sama lele, nadi gale di air juga lele, aku ya lele, pasra lele, osera lele, penaya lele, isa lele, lele, yang nyu sama lele, kain di malu di kau lele, sama lele ya, pero lo gale di pintu aku, nawa, mana, oke, kono nai nyu tuh lama nih, nai lo kau kopi itu, no, tapi mana di malu, tuh ya ya, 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 no, mana, saya nyu nanti dia lele, kain mana, jadi kaki di mana, pagi itu kan, lalu kan mengatakan ini hanya sesungguhnya tidak ada boleh mana mana pun tidak ada, tidak ada, pun tidak ada, hanya yang tong ini lalu tidak boleh ada mana mana tidak boleh ada, mana tanggung jawab, nah, ini tidak ada, tanggung jawab itu mampir rumah saya, malu kalau itu ya sunyi oleh manusia sali nak kami boleh itu mampir rumah saya, karena kalau malu apa saja malah sunyi oleh, ada pengennya di rumah saya mana. Ala sadi dada nada dada wala dada samro ni la belo yo ada yo no ani do lebe mana di mana ni la uzeno ni mana do tai shi ko india ma ja le ta san ni le ye san ni ni melo ma ni bi mo san ni ala ten de ko ko ten ni ani mana ko ta ni le ko ko ya bawa ta ki le ta belo ni le ma ma kon kan ni ku de ka ja ka ra se kon ja le mana da lu kai da ki le ni abo si ni yo na ta la เป็นนามปาลมิโตเอาปุญญิกาเทริบาจองที่มาปาได้เนาะมานะได้ไปปุญญิกาเทริบาสาระยาไปชื่อกับพระเจ้าสุเวตานามาไปกุณีบัวมายาเลยเนาะไปกุณีบัวมายาเลยพระเจ้าสุตานามาไปกุณีบัวย้อนยาเลยนะบอกดูที่พระองค์เนี่ยเสียอยู่เลยเว้ยอารมณ์เจ็บมากอยู่เนี่ยเสียแล้วอยู่ดุลุละเลยถ้าเป็นไปพระเจ้าตานามาตัวอะไร อริยะเนี่ยไม่อยากให้ดูที่พญาตานาที่ยောက်มาเนี่ยยောက်มาเนี่ยชิงกากาลมามานะตรงนี้ก็อย่างเพราะว่าในบัวเนี่ยมันจนเจนเนี่ยจะต้องเจอบัวเนี่ยเจริญเนี่ยถ้าไม่เป็นไอ้นี่กันมาเพียงตานาสัตว์เนี่ยตานาให้ชิงกาชอบอยู่ตานามาไปตรงนี้ไปเกเรบัวมานะเนี่ยมันยีเกเรตุมาไปบ่ใส่บ่ไอ้ตรงนี้เกเรตัวจังไปบัวมามาตัวบาเลยเตียอะโหลแล้วก็ไปเตียอยู่ไม่อยากให้บาคือแกดังนั้นที่พญาเนี่ยสอนตานาด้วยมา ตุติบาเลปุณิกาสุระเทรีมะบวชเนี่ยตามมาเลยวนาไปแล้วเตียมาเนี่ยบอกเนี่ยอะไรเนี่ยครับว่าไปแล้วญาณได้ครับญาณได้ก็เลยครับตุอุดันปิปิโลเฮราจีอาวรัญเจมาตุเยปุณิกาเทรีอาวรัญเจมาปาฏิยะมานะดาลุกัจจาอิเลเลโมสิเนโนนาเตกาปุณิกามิยะตะจนุติมานะดาลุกัจจามานะดะนะมะเจมาเมนาชิเนรีด้วยจัง พญาเจ้าสุรตานามาที่เกเรปูรองเสียนั้นก็มีตาเดียวโพสิติโตเป็นได้ฉะนั้นนั้นได้ทําแต่ในเกวาอ๋อที่พญาตานาที่มาไปอุณีบัวเลยชอบกินแต่เนี่ยอยากกินเกวาเลยบาอริยะเนี่ยมันไม่อยากกินกินได้เนี่ยได้ทําบาเลยของเราแน่ล่ะรู้สึกว่ามีเสียดคนนั้นอยู่ในโลกนี้ได้อย่างเนี่ยได้มาบาเลยมานะเจ้าเรามานะบางครั้งสาดีมังสุราโยโย มันได้ได้ล่ะเอลิโลเวอุนามาสุเรนยามานามาตีลาเนปะเตยุมันได้ได้ใช่เนาะปัญญาเนปะเตยุมันได้ได้ใช่โอ้อะลาเปนซอเตโกเมโกดีลาซะโกอิญญาบาเรนามาปังวะญาญาบุญยูเรเจ้าเนี่ยเจ้าแล้วก็ของเราอะลูกเราได้ปุริมาหมดอ่ะครับโคลงได้กุโดเจ้ามีมันได้เอ้าล่ะปุริมาปุริมากุตระนามาปิสิมานะปิสิมานะอะกุตระนามาดามานะเกเลสิปุปะเนี่ยปิสิมานะปิสิโอโกก็ลุตาซอเตลาเลยอะลูเปลาเลยโกบาโดเป็นโก ป้าวันนี้เจอได้ครับดูว่ามันได้ยังมาดูการงานเยอะสิครับดูอัลลอฮ์มันดีมากดีของนี่งานเราทุกเดือนผมมาโอ้ได้ครับพอเราได้ในด้านนั้นดูจะมีผลต่อหน้ามาเลยก็บอกว่าแทนที่มันจะมามาหน้าเดียวเลยอะไรอย่างเงี้ยแล้วแอร์เราแค่ชิ้นละพันหนึ่งเดียวปุริมาปุริมาปุระดามันชิ้นละปุโรเกลปุโรเดียกันละเป็นสิมานะเป็นสิมานะอากุมานะมานะน้องมามานะเดียวละอากุโมเสกิโบเกลที่สุดยูเลยอะไรไปอย่างนั้นลงมาลงมาคองเลยอายุนี้ต้องเป็นยาลูกสุดที่จะมาเนาะ ปัญหาเรื่องโอเชียนเนี่ยสัตว์ที่มันจะโอเชียนต้องการเรื่องโอเชียนมีคนอยู่ตลอดมันจะมีเนาะ
တတ်နိုင်တော့ပြောင်းပြောင်းအောင်အဲ့ဒီမာနနဲ့ပတ်သက်ပြီးဒါကြောင့်အတ္တမာနအတ္တလေးကြီးအမှန်တော့ကြောက်စရာကောင်းတယ်တကယ်ကလောကကြီးမှာသူမပါရင်လည်းဘယ်ဟာမှမဖြစ်ဘူးသူကြည့်တတ်တယ်ဘယ်ဟာမှမဖြစ်ဘူးငါမပါရင်လည်းဘယ်ဟာမှမဖြစ်ဘူးငါကြည့်တတ်တယ်ဘယ်ဟာမှမဖြစ်ဘူးအဲ့ဒီတော့မင်းမပါရင်လည်းဘယ်ဟာမှမဖြစ်ဘူးမင်းကြည့်တတ်တယ်ဘယ်ဟာမှမဖြစ်ဘူးမင်းငါရဲ့သူရဲ့အာလုံးကိုပေါင်းပြီးတော့လုံးမပါဘူးဖြစ်ရှင်တာအကောင်းပဲကတော့ဒီစီဝင်ဆက်ပါဖြူကြဆုစီလို့ဒီနေ့ဆက်ရမှာနော်အဲ့ဒါရှိကဆရာကြီးဆောင်းလို့လုပ်ရတာရှိတယ်အခုကုန်တိုင်းလေးမှအကြောင်းပြောခဲ့ပြီနော်အဲ့ဒါမာမာနာနဲ့ပတ်သက်ပြီးတော့ဒါကြောင့်အဲ့ဒီမာမာနာအတွေ့အကြုံနေတဲ့ပုဂ္ဂိုလ်တွေကဘဝတန်တာမှာအမျိုးမြင့်မြတ်တဲ့ပုဂ္ဂိုလ်တွေမဖြစ်တော့ဘူးဘာလို့မျိုးတွေကအမှန်တမ်းမှရုပ်တတ်တယ်တဲ့နော်မျိုးတွေရုပ်တတ်တယ်အဲ့ဒါမနောမကျိုးပို့တဲ့လူလာပါပညာလေးကဒီမှာလည်းပို့လို့ဒီအသက်လိုက်တာဘုံမကြီးမှလည်းပို့ကာရဝတိမှလည်းမြန်မာလည်းပြည့်စုံအောင်ဆက်ဆံရတယ်အဲ့ဒီလိုနဲ့မဆက်ဆံတဲ့ပုဂ္ဂိုလ်တယောက်ဒီပန္နတိမှာနေမွန်ရုပ်ပါဘုရားနဲ့တွေ့ဆိုတဲ့တရားရှင်မရဘုရားကနောက်ပါနေမြင်းကြီးဆွေးပြီးလိုက်တဲ့ဆန္ဒဦး29နှစ်ပြီမှာနောက်ပါနေပြီးတော့ငါရဲ့အချက်နဲ့ပို့လို့လိုက်သွားတယ်အကေရနန်းတို့ပြန်ဘယံပုဂ္ဂိုလ်ကငါသေးတာပြည့်နေတာအသက်ခံတာဒါနဲ့ကိစ္စကငါသိစားတာပြီးလို့လို့သွားတယ်ဒီလောက်ကြီးငါအသက်ပြည့်ပြီးတော့အနောမတ်ကညာဖန်လို့ပြည်ပြန်အားလိုက်ဖို့တဲ့ပုဂ္ဂိုလ်ဖရာပြလိုက်ဖရာသာနာငါပဲနေရာလုံးရတယ်အခုလိုသာလေးပို့တော့မအောင်လို့ရောက်တယ်ပုဂ္ဂိုလ်ထင်ကြီးမှလာဖြစ်တယ်ဖရာကြောင့်ပြိမ့်မယ်ဆန္ဒတရားတွေရမရဘူးယမနာပြည်တယ်ဒီဘဝတို့ဆိုင်ကြောင့်လည်းစိတ်ဝင်စားဆန္ဒဝါဒတုတ်ဆိုကြည့်တယ်ဒီလောက်ဆိုတော့ဒီပို့လို့ရှာပါတယ်ဒီလိုပဲသွားမှာပြောစရာတွေအများကြီးပေါ့နော်မာရနေတယ်ကဲစပတ်ကံမဟုတ်ကံလို့ပြရတယ်အေးရသော်ပြရတာဒီကမာနမယကေဆိုတဲ့ဒီကောင်ပြတော့ပါပါဠိပြောပါလိုက်ရမှာနင်းနေလား6နာရီနော်ပါဠိရင်းပြောလိုက်အဲ့ဒါမပြောလို့ကောင်းတယ်သုံးမိနစ်ဆိုပြီးပါပြီခုရတယ်ဒီကမာနမယကေဆိုတဲ့ဒီကောင်ပြတော့ပါထိုင်တော်မို့ဒီတိမာနီအဘိဝါဒေတ္တံဝါဒေနဗိဝါဒေတိပစ္ဆုတ်တာကနာပစ္ဆုတ်တိဘုရားတဘနာကိုကြောတိပက္ကဓမ္မနာသေရောဒီမာနီတာနာမနီဘုဇေတ္တနာဘုဇေတိပါပြောရအောင်အော်ဒီလောကကြီးကမိမပစ္စည်းရောက်ရောက်ရှိစေခက်ကြောက်ခက်ကြံနေပြည်အနတိမာနေမိမိကိုယ်ကိုထဲကြည့်မှုစံမာမာနာတွေ့ပါနဲ့အဘိဝါဒေတမနာအဘိဝါဒေရှိကိုယ်နဲ့ရှိကိုယ်နဲ့တိလသမန်ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုလည်းရှိကိုယ်လည်းမရှိမာနေတမနာမာနေဒီဉာဏ်တော်နဲ့ဉာဏ်တော်နဲ့ပုဂ္ဂိုလ်တွေဉာဏ်တော်လည်းမရှိဘူးဥစေတမနာဥစေဥစောတဲ့ပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေကိုဆိုအာမနာရသနာအမှန်တည်းကိုတဲ့အသက်ရဲ့လက်ကကြီးတဲ့တိလသမန်ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုနေရာပြီးတော့မှပြည့်လို့ပြည့်လို့ဒီတော့ဩတိနာကံကေနယောသမန္တေနကာယတဝိတပရမန္တနာပါယံယုတ်တုနိပါဒံနေနေဥပပ္ပစီ။တော့အဲ့ဒီကမာနအပွေသားနဲ့ကာရဝအင်းဝန်နဲ့ကဲမေစွာနေတဲ့ပုဂ္ဂိုလ်ကြောက်တယ်။ဧဝံသမန္တေနဧဝံသမန္တေနဤသို့လုထတဲ့မာနအပွေသားနဲ့ပြုလုပ်တဲ့အကုသိုလ်ကံကြောင့်။ကာယတဝိတပရမန္တနာဩတိခန္ဓာကိုသုတိပြည့်ပြည့်ဒေဒီတိမနာပါလာမှာအပါယံဒုက္ခတိဝိနိပါဒဥပပ္ပစီ။မယေတရဇံပိတ္တာလိုကဲအပေမူဒုက္ခတိဒီကံဟောကြားရအောင်။နောစေကာယတာကိတာပရမနန္ဒပါယံတို့ဝိနိပါဒနေနေဥပပ္ပစီလက်ရှိဘဝမှာမာမာနကိုပါနေနေတဲ့အကုသိုလ်ကံကပြိုးပိတ်ွက်မရသေးတဲ့အပရာပရိယတိတ်ဝန္တရာကဥမှတ်ထားတဲ့မာဟုသောညာနာသံယောကုသိုလ်စိတ်ရှိလို့အဲ့ဒီကပြိုးပိတ်လိုက်တော့လူ့ဘဝမှာပြန်ဖြစ်လို့ရသောသစ္စာဘုဒ္ဓနာတ္တစီယက္ခညာတ္တပစ္စံစာယတိနိဇာတုနောဟောတိပေညောနာတ္တိယုံညာသောမျိုးတရောသာမျိုးလို့နော်ဥပါဒသာမျိုးလို့အဲ့ဒီတော့ပြောလို့ရတယ်မှာလည်းဖြစ်ပါတယ်ဒါပါကြောင့်အဲ့လာလေးကအီကျက်ဒီစသုညနာမဟောတဲ့နေကအတိတ်ဘဝကကိုလုတ်ခေတော့ယုံညာသောမျိုးဖြစ်စေတာတော့မာနတပွေသားနဲ့နေတဲ့အကုသိုလ်ကံကြောင့်ပါဘုရားရှင်ကဘယ်မှာဟောစုစားကံမဟုတ်ရတာသူနိုင်ပြပါအဲ့ဒီလိုဟောတယ်နော်အဲ့ဒါကြောင့်မင်းဝန်ဆရာကြီးကသံဃောကိလို့ခါတယ်မာမာနတပွေထိုးသူဝဲညိုနေယက်မီလာဒီလိုမလားမနောမကျိုးမာနကိုအမျိုးယုံတတ်စွာအကန္တလူဆရာတော်မာမာနာတွေသို့သူဝဲညုံနေရုပ်သက်စွာမင်းဝဆရာလေးကတော့မနောမကျိုးမာနာဟုအမျိုးရုပ်သက်စွာဘုံမအပြင်ကောင်းရုံမှဝေပါမိတဲ့စွာအဲ့ဒီမာနာတော်နဲ့ပြီးမှလောဘနဲ့ဒီမာနာဆိုဘုံမပြီးမှအဲ့ဒီမာနာတွေတော့ဥစ္စံတော်ပြိတ္တတဲ့ပြဿနာလေးဒါဆိုပြီးပါပြီနော်ဝိညာဉ်ဘုရားတဲ့ဒါရင်ဘောကြည့်နေပြီနော်အဝိဇ္ဇာမာမာနာဝေဘုံသူဝဲမာနာဟုမာနာအမျိုးယုံတတ်စွာယုံတတ်စွာမာနာတွေ
တယ်ဘယ်လောက်ပဲပညာတတ်တဲ့ပညာမမတတ်တဲ့ဘယ်လောက်ပဲဒါနလူတော်ကလူလုံးလုံးအားလုံးဒီလောက်ဝတ္တဒါနရှင်ပုဂ္ဂိုလ်ဘောပဲလားလောကကောင်းနေပါလို့မြတ်ကိုယ်တိုင်ကြီးမှုဆိုတဲ့မာမနာသဘောနဲ့လည်းဖြစ်ပါလေအရာရာမှာမာမနာဆိုတဲ့သဘောတရားရှိနေတဲ့ပုဂ္ဂိုလ်ယောက်ဒီပုသ္ပန္နမှာဘောဝါကန္တာပဲပါရှိတာသီလတရားစေကိုအရိယာမင်းပြေလာကုသတိလောမှာဖြစ်နေဘူးဒီလိုနဲ့မပြီးသေးဘူးပေလုံးလူတွေကြာရောက်နေအပေလောက်ကအကေရောလာဖြစ်စေအပေလောက်လူတွေမကြာရောက်နေတဲ့ပုသ္ပန္နကတောက်ပံပေးလေလူပဲပြန်တယ်အဲ့ဒီပုဂ္ဂိုလ်ကဘာပြောမှန်းလဲအမျိုးရုပ်နဲ့ဥပါဒါသမျိုးတို့သတိဖြင့်ဒီလိုမျိုးရုပ်နဲ့လေကဲဒီကနေ့ဘောရီကနော်ဘောဒေသဘောဇောနေတော့ဘောရီဒီမာနာလောတိသုံးပါတာယောနာအဲ့ဒီဟာတော့ဥစ္စာတို့ပြီးပြပါလေနောက်မြမှာကြံတဲ့ကိုဆက်ပြီးတော့ဘောကြရအောင်ဒါတော့ဆိုမှာဘန္ဒိုင်းစေရင်ကျော်ပါပြီနော်အာလုံးပရိဒါလေးဒီကနေ့မိမိတို့ပန္ဒာအမတန်ကြောက်မွေကောင်းတော့အစ္စဒာဉာဏ်စိတ်တွေထေကမောစုတ်၄ပါးဆိုတဲ့ဉာဏ်သူ၄ခုလောတတိဆိုတဲ့လောဘရည်ဒီမှာဆက်ဉာဏ်သူ၃ခုပပ္ပိသတရားလို့ခေါ်တဲ့လောဘရည်ဒီမှာအန္တရာမရှိစေတဲ့ပပ္ပိသတရားဆိုဥမ္မာလို့ခေါ်တဲ့အဲ့ဒီပပ္ပိသလို့ဥမ္မာလို့ရှင်ရလို့နော်အဲ့ဒီဉာဏ်သူစိတ်တွေကပါလေခန္ဓာဥတို့ရဲ့မျက်နှာကိုမြင်ပြီးပြောတာနောက်ခန္ဓာကိုလည်းမမြင်လို့ရဘူးဘာကြောင့်ဒီဝါမသူတို့ကိုဒီပါလဲအမြင်နဲ့သိကြအောင်ကောင်းမထောင်နိုင်အောင်ဘာလို့မှပရိညာနဲ့သိကြအောင်အရိယာမင်းနဲ့ပေးသနိုင်တော့ပေါင်းဆုံးဖို့နော်အရိယာမင်းနဲ့ပေးသနိုင်မှာစိတ်ရှာမှုကတက်ကပညာတို့ဘောမှရတယ်တက်ချင်ရအောင်အရှင်မြတ်ဘောနော်ဟောပြောစီရတယ်အများကြီးကြံတယ်ဘောမှစိတ်တည်းဆိုရင်မိတ်ဆွေကိုဘာမှမပြောဘူးဉာဏ်သူကိုဉာဏ်ပြောတယ်အနိကဒါနိနိတတာနိယံကိုကြောက်တာဟုတ်ဟုတ်လားအဲ့ဒါဖြစ်ဖြစ်မိတ်ဆွေကလည်းဟောတယ်ပါဘောလို့ဉာဏ်သူကိုအမြင်သိအောင်လုပ်ပါဘာဉာဏ်ပေးရမလို့ဟောရင်နော်ကဲအားလုံးပြေးလိုက်တယ်ဒီကလေးနော်နေရညာနေကလေးချင်းဒီနေလေးချင်းအပြိမာနေလမ်းကိုတိုင်းတာသူနေလမ်းရှင်ရဘလားတာလူကိုမှတော့ရှင်ပုတ်တဲ့ပုံမှာဆိုတာလူကိုမှမပေးနဲ့ပို့ချတာတော့အပြိမာနေလမ်းဒီနေဒုတိယညောင်းပြီးပါပြီအခုတော့ကောင်းဆုံးကြောင်းဆိုရအောင်ပြရဆိုင်ပါရဘူးတော့ကောင်းတော့မျက်မှောက်ပြရတဲ့နိရောဓသစ္စာမှာအတန်တန်နဲ့ပြည့်ပြည့်မြတ်ဆုံးဝေကုချမ်းသာတော့ကြံ့နေတာဉာဏ်တက်နေတော့ဒီမှာတော့တာအစီဘုရားနဲ့ဖြစ်ကိုစီကိုမှရရပါလို့ဤကူရွေးမြတ်သုတ္တပတ္တနာပြုနိုင်ကြစေကုန်ရသည်အာမေနအာမေနအာမေနကဲလောင်းနေပြီကြစနော်လောင်းနေပါစေပါရိဘုံကမပေးဘဲနဲ့ခက်တဲ့ပို့ချတာတကယ်တွန်းပြေးလို့ပြေးတာပဲဒီလောက်ပဲပြီးပါဦးနော်ဟောအရမ်းမြန်နဲ့ရွှေနှုတ်တွေနဲ့ပို့ချ